YouTuber တွေအတွက်မရှိမဖြစ် extension လို့ပြောလို့ရတယ်လို့တကယ်ကို powerful ဖြစ်တဲ့ extension တစ်ခုဖြစ်တဲ့ဒီ Tubebuddy extension ကို install လုပ်တဲ့နည်းနဲ့အသုံးပြုတဲ့နည်းကိုပြောပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ရင်တော့ကျွန်တော်တို့ဒီ Chrome browser မှာ Tubebuddy extension ကိုထည့်သွင်းတဲ့နည်းလမ်းလေးကိုပြောပြပေးသွားပါမယ်။ရင်တော့ကျွန်တော်တို့ဒီမှာ Chrome နဲ့ကိုသွားမယ်။ပြီးတော့ကျွန်တော်တို့ဒီမှာ1430 menu တွေကိုသွားမယ်။ပြီးရင်ဒီမှာ extension နဲ့ကနေကျွန်တော်တို့ဒီ Business Chrome Web Store ကိုဝင်လိုက်ပါမယ်။ Chrome Web Store ရဲ့ရောက်ပြီဆိုရင်ကျွန်တော်တို့ဒီ search bar မှာ Tubebuddy လို့ရိုက်ထည့်ပါโอเคဒါဆိုရင်ကျွန်တော်တို့ဒီမှာ Tubebuddy လေးတွေ့ရပြီသူ့ပေါ်မှာတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ add to Chrome ကိုနှိပ်ပြီးတော့ကျွန်တော်တို့ install လုပ်လိုက်ပါမယ်ပြီးရင် extension ဒါဆိုရင်သူကဒီမှာကျွန်တော်တို့ဒီ extension လေးကိုဒီမှာ download ဆွဲနေပါပြီသူ download complete ဖြစ်သွားရင်ဒီမှာကျွန်တော်တို့တခါတည်းပဲကျွန်တော်တို့ဒီမှာသူ install လုပ်ပေးသွားတယ်ပေါ့နော်โอเคပြီးသွားရင်ကျွန်တော်တို့ဒီကိုယ့်ရဲ့ extension နဲ့မှာဒီ Tubebuddy extension လေးရောက်မြောက်ကိုကျွန်တော်တစ်ချက်ဆက်ကြည့်လိုက်ပါမယ်ဒီ menu တွေကနေ extension ကိုသွားမယ်ပြီးရင်ဒီအပေါ်က manage extension ကိုနှိပ်လိုက်မယ်ဒါဆိုရင်ဒီမှာကျွန်တော်တို့ Tubebuddy ဆိုပြီးတော့ extension လေးခုရနေပြီသူ့ကိုအသုံးပြုမယ်ဆိုရင်ဒီကောင်လေးကိုကျွန်တော်တို့ on ထားလို့ရတယ်အသုံးမလို့ရင်ဒါကိုပိတ်ထားလို့ရတယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာ youtube.com ကိုသွားလိုက်ပါမယ်YouTube ထဲရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာသူအရင်ဆုံး Tubebuddy ကို sign in လောက်ခိုင်းတယ်ပေါ့နော်ဒီလိုမျိုးလေးပေါ်နေလိုက်မယ်အဲဆိုရင်ကျွန်တော်တို့အဲ့ပေါ်လေးမှာတစ်ချက်နှိပ်လိုက်မယ်တစ်ချက်နှိပ်မယ်ပြီးရင် sign in with YouTube ကိုထပ်နှိပ်လိုက်မယ်ဒါဆိုရင်ဒီမှာကိုယ့်ရဲ့ဒီ YouTube ဖွင့်ထားတဲ့ Gmail account လေးပေါ်လာလိုက်မယ်အဲ့တော့ကိုကဘယ် channel နဲ့ကျွန်တော်တို့ကဒီဟာကို Tubebuddy ကိုသုံးချင်တာလဲအဲ့ဒါရွေးပေးရမှာဖြစ်တယ်အဲ့တော့ဒီမှာတော့ကျွန်တော် channel တစ်ခုနဲ့နမူနာလုပ်ပြပါမယ် Gmail တစ်ခုရွေးလိုက်မယ်။ Okay ဒါဆိုရင်ကျွန်တော်တို့ဒီမှာကို Gmail နဲ့ဖွင့်ထားတဲ့ channel တွေတွေ့ရမယ်အဲ့ဒီထဲမှာဒီ Tubebuddy မှာသုံးချင်တဲ့ channel ကိုရွေးလိုက်ပါမယ်။ပြီးရင်တော့ကျွန်တော်တို့ကဒီ permission လေးတွေသူတောင်းတယ်ကျွန်တော်တို့ဒီမှာ allow ဆိုတာလေးနှိပ်ပေးလိုက်မယ်။ Okay ဒါဆိုရင်ကျွန်တော်တို့ဒီမှာ Tubebuddy sign in ပြီးပါပြီပေါ့နော်။ပြီးသွားရင်ကျွန်တော်တို့ဒီ Tubebuddy app ကိုကျွန်တော်တို့ဘယ်လိုခါတွေမှာသုံးလို့ရလဲဆိုတာကိုတစ်ချက်ပြပေးပါမယ်။အဲ့အတွက်ကျွန်တော်တို့ဒီမှာကိုယ့်ရဲ့ဒီ YouTube Studio တွေကိုသွားလိုက်မယ်ပြီးတော့ရင်ကျွန်တော်ဒီ content ကိုနှိပ်လိုက်မယ် content ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီ post တစ်ခုကိုကျွန်တော် edit လုပ်လိုက်မယ်ပြီးသွားရင်ကျွန်တော်တို့ဒီအောက်နားလေးမှာကျွန်တော်တို့ဒီ keyword တွေတက်တွေထည့်တဲ့နေရာရှိတယ်ပေါ့နော်အဲ့ဒီနေရာလေးမှာသူကဒီ YouTube မှာပေါ့နော်ရှာတာများတဲ့ keyword တွေကိုဒီ Tubebuddy ကနေကျွန်တော်တို့ဒီ recommend လုပ်ပေးထားတယ်ပေါ့နော်အကြံပြုထားတယ်အဲ့ free version အနေနဲ့ဆိုတော့သူကဒီမှာဒီ3ခုတစ်ခါကိုကျွန်တော်တို့သုံးတယ်ဆိုရင်3ခုထည့်သွင်းလို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ save လုပ်မယ် refill လုပ်မယ်နောက်ထပ်3ခုထပ်ထည့်လို့ရတယ်ပေါ့နော်တကယ်လို့ဒီအောင် upgrade လုပ်မယ်ဆိုရင်တော့ဒါကျွန်တော်တို့ဒီအကန့်အသတ်မရှိသုံးလို့ရပါမယ်ပေါ့နော်အဲ့ဒီမှာတော့ကျွန်တော် free version နဲ့သုံးပြပါမယ်အဲ့တော့ကျွန်တော်တို့ဒီကိုပေးထားတဲ့ဒီ video ခေါင်းစဉ်နဲ့ကိုယ့်ရဲ့ video နဲ့ကိုက်ညီတဲ့ဒီ tab တွေကိုကျွန်တော်တို့ကနောက်တနည်းအားဖြင့်ကျွန်တော်တို့ဒီလူအရှာများတဲ့ keyword တွေကိုကျွန်တော်တို့ Tubebuddy ကိုညီနဲ့ထည့်ထားလိုက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ကကိုယ့်ရဲ့ video ကိုဒါလူတွေရှေ့ကိုများများရောက်ဖို့ရာခိုင်နှုန်းပိုများသွားမယ်ပေါ့နော်။ Okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာထည့်သွင်းတာကတော့ကျွန်တော်တို့ဒီမှာအပေါင်းလက္ခဏာလေးနှိပ်ပြီးတော့ထည့်သွင်းပေးလိုက်လို့ရတယ်။ထည့်သွင်းပေးလိုက်လို့ရတယ်ပေါ့နော်။အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာတက်တည်တဲ့ရောက်ပါမယ်ပေါ့နော်။ Okay ဒါဆိုရင်ကျွန်တော်တို့ဒါလေးကို save လိုက်လို့ရပြီပေါ့နော်။ဒါကတော့ဗာလဲဆိုရင်ကျွန်တော်တို့ကဒီတင်ထားပြီးသားဒီကိုယ့်ရဲ့ content မှာသွားပြီးတော့ဒီ keyword တွေကိုပြန်ပြီးတော့ Tubebuddy ကိုညီနဲ့ပြန်ပြင်တာပေါ့နော်။ဒါကနောက်တစ်ခုကကြောက်ကျွန်တော်ဒီ post တင်တဲ့အခါမှာလဲကျွန်တော်တို့ keyword တွေရိုက်တဲ့အခါမှာဒီ Tubebuddy ရဲ့ဒီ suggestion keyword တွေကိုသုံးမယ်ဆိုရင်ဒါကျွန်တော်တို့ပို့ပြီးတော့ကောင်းတဲ့ထိရောက်တယ်ပေါ့နော်။ Okay ဒါဆိုရင်ကျွန်တော်တို့ဒီ Tubebuddy ကိုသုံးပြီးတော့ကိုယ့်ရဲ့ video ကိုကျွန်တော်တို့လူတွေများများတွေ့နိုင်အောင်ကျွန်တော်တို့ view တွေများလာအောင်ကျွန်တော်တို့ keyword တွေကိုထည့်သွင်းတဲ့နည်းလမ်းလေးပဲဖြစ်တယ်။နောက်ဗီဒီယိုတွေမှာတော့ကျွန်တော်တို့ဒီဗီဒီယိုတစ်ပုဒ်ကို upload လုပ်တဲ့အချိန်မှာကျွန်တော်တို့ Tubebuddy အကူအညီနဲ့ကျွန်တော်တို့ keyword တွေထည့်သွင်းတဲ့နည်းကိုပြောပြပေးသွားမှာဖြစ်ပါတယ်။